ကဲဟိုလေရေးစရာမကောင်းအဲ့စကားလေဟဲ့ငါတို့ကတော့ဟဲ့တလောက်3သိန်းတောင်မလောက်ပါဘူးဟာ5သိန်းလည်းမလောက်ပါဘူးဆိုတော့ကွန်မန်တွေကိုတို့မြင်တို့ဘယ်လိုများနေမလဲငါတို့တွေကဒါကိုထက်အမြင့်အမြင့်ကိုအားလုံးအကြည့်ကြတာပဲဗောနော်ဒါပေမဲ့ကိုထက်နေတဲ့လူတွေမှာလဲသူ့ဘဝနဲ့သူ့အခက်အခဲနဲ့သူ့ရည်တည်ချက်နဲ့သူရှိတယ်ဟို3သိန်းကတခါမုံစားစာပဲရှိတယ်ဆိုတော့လူကကောင်းယူဝင်ကြွားပြီးပြောနေတဲ့အချိန်မှာတသိန်းတလောက်5တော့တလောက်တသိန်း6တောင်းမရပါတယ်တလောက်တသိန်း8တောင်းမရပါတယ်ဆိုတော့လူရဲ့ရင်ထဲကိုဝင်ကြည့်မိသွားတယ်ပေါ့နော်မင်္ဂလာပါဟုတ်ဒီနေ့ရှူတင်ကတော့နော်ရာရဲ့နောက်ထပ် single sound တစ်ပုဒ်ပေါ့နော် anti thought ဆိုတဲ့သချင်းလေးနော်ရာဒီနေ့ရိုက်ဖြစ်ပါတယ်အဲဒီသချင်းကနော်ရာတွေမတော်ရသေးရောက်ခမောက်နော်ရာကစကားပြောနေတဲ့ပုံစံမျိုးလေးနော်ရာအပျော်သဘောလေးနဲ့ရေးထားတဲ့သချင်းဖြစ်ပါတယ်အဲဒီသချင်းကိုနော်ရာအထုတ်မယ်မထုတ်ဘူးပေါ့နော်နော်ရာအများကြီးပဲစဉ်းစားပြီးတော့တွေ့ဝေနေတဲ့အချိန်မှာပဲအဲဘယ်လိုဖြစ်လဲဆိုတော့နော်ရာတို့ဟောပေါ့နော်ရွှေကျွန်းစင်မင်းရဲ့အဲရတနာစိန်ရွှေဆိုင်ပေါ့နော်အဲအဲ့ရအမမဆိုနေနော်ရာနေကရင်းနှီးနေတော့ရင်းနှီးနေတယ်ဆိုတာလည်းတခြားတော့မဟုတ်ပေါ့နော်အဲနော်ရာကရွှေကျွန်းစင်မင်းရဲ့ဟိုဥစားပေါ့ကြော်ညာတချင်းပေါ့နော်တင်းဆောင်နော်ရာရေးပေးထားတယ်ဆိုပေးထားတယ်တီးရတော့ဒီ break ကပေါ့နော်နော်ရာအဲ့ဒီမှာဆက်ပြီးနော်ရာခင်ဖြစ်သွားတာခင်ဖြစ်သွားရကနေမမကညီမလေးရေညီမလေးဘာလုပ်ချင်လဲအဲမမနဲ့ကိုနေကြတိတ်ပြီးအရင်ကြီးဟိုလိုမျိုးပြောတယ်ဆိုရလည်းမရှိဘူးပေါ့နော်ဒါပေမဲ့မမမစင်ကြမှာလာပြန်ညီမလေးဘာလုပ်ဆရာရှိလဲဘာလုပ်ချင်လဲလုပ်ဆရာရှိရင်မမကိုပြောတော့မမကိုလည်းကူညီမယ်တက်နိုင်တယ်လားမမကိုလည်းအားဖြစ်မယ်ဆိုတော့အဲ့ချိန်မှာအဲမမလို့တချင်ကတော့အများကြီးမရှိဘူးလို့လောလောဆယ်လို့နော်ရာကလေလို့အတန်းတော့မသွင်းရသေးဘူးအဲ့တော့အတန်းတော့မသွင်းရသေးဘူးလို့လှုပ်ချင်တဲ့တချင်တစ်ပုဒ်တော့ရှိရဲလို့ဒါပေမဲ့ဒီတိုင်းပဲအီယောအီယောနဲ့မလှုပ်ဖြစ်တာအဲ့ဆိုရင်လည်းလှုပ်လိုက်လေတဲ့ရိုက်လိုက်လေတဲ့ညီမတဲ့မမတို့စပွန်ဆာပေးမယ်ဆိုတော့တကယ်လားလို့ဆိုတော့တကယ်အန်နဲ့ပဲဟိုဘယ်လိုပြောမလဲအားလေးတစ်ခုပေါ့နော်နော်တို့အားလေးတစ်ခုရတဲ့အခါကျတော့ကိုလည်းဒီတချင်းလို့ချက်ချင်းပဲနော်တော့အတန်တော့သွင်းပြစ်တယ်အသွင်းပြစ်ပြီးတော့နော်တို့အခုတော့ဒါအားလုံးစီစဉ်ပြီးတော့ဒီနေ့ရိုက်ဖြစ်တယ်ပေါ့ဟုတ်နော်ရာလည်းလာခစားဝင်တဲ့ဘဝတက်ခဲ့ရလေဘာလို့လဲဆိုတော့နော်ရာတို့ဒုံကနော်ရာဆပြီးတော့အလုပ်လုပ်တော့တော့တသိန်း8000ဆရတာဒါပေမဲ့အခုအချိန်ဒီမှာတချို့အခုဆိုကွာစားတဲ့ရနော်ရာတွေဘတ်ကားကားတွေဆိုလဲတိုးလာပြီနော်ရာတသိန်း8000ရတဲ့အချိန်မှာနော်ရာမလောက်ဘူးနော်ရာသုံးချင်တာကိုသုံးနိုင်ရင်အိမ်ကိုပြန်ပေးရတယ်ဒါတော့အိမ်ကတအိမ်လုံးရဲ့တောင်းရင်နော်ရာပခုံးမထမ်းရတာမဟုတ်သေးဘူးနော်အဲ့တော့ကအမေလည်းသူအလုပ်လုပ်သေးတယ်အကူတွေလည်းရှိတယ်မောင်တွေလည်းရှိတယ်ဒါပေမဲ့နော်ရာတလဘလောက်ဆိုတော့အဲနော်ရာ limit လေးနဲ့နော်ရာအိမ်ကိုထောက်ပံ့နေပေါ့နော်အဲ့ဒါတော့နော်ရာအဆင်မပြေဘူးပေါ့နော်အဆင်မပြေဘူးဆိုတာဟိုလိုမျိုးမစားနိုင်မတောင်းနိုင်တာလားဆိုတော့လည်းမဟုတ်ဘူးဥမာအာပိတ်ရတန်းအပြင်မသွားနိုင်ဘူးအာဒီတစ်ပတ်ပြီးရင်နောက်တစ်ပတ်တော့မသွားတော့ဘူးဟဲ့နှာခမ်းနေထွက်သမျှမဝယ်နိုင်ဘူးအဝတ်အစားပေါ်သမျှမဝတ်နိုင်ဘူးအဲ့လိုမျိုးလေးတွေပေါ့နော်ဟိုချင့်ချိန်ရတာပေါ့နော်ချင့်ချိန်ရတဲ့အပိုင်းတွေအများကြီးရှိခဲ့တယ်အာတက်ချင်တဲ့တင်တန်းတိုင်းကိုအရန်ကရောတက်လိုက်လို့မရဘူးအဲ့လိုမျိုးတွေရှိတယ်ဒါပေမဲ့အခုအချိန်မှာအဲ့တသိန်းခွဲတသိန်း2000ဆိုတာလေနော်ပတ်ဝန်းကျင်မှာလည်းနော်ကြုံနေရတော့မယ်ကြားနေရတာပေါ့နော်အာနေစားငိမ့်လို့ခေါ်ထားပြီးအဲ့တသိန်း2000တသိန်းခွဲဆိုတာလေးတွေကလေဟိုဒါအသိမပြောလောက်ဘူးကွာနေစားငိမ့်ရဒါအဆင်ပြေတယ်ဟိုကိုယ်တော့အသက်မွေးဝမ်းကြောင်းတစ်ခုရှိလို့ဒီအလုပ်ရှိရဆိုတာအဆင်ပြေတယ်ဒါပေမဲ့အဲ့လိုလည်းမဟုတ်ဘူးအဲ့လိုလည်းမဟုတ်ဘဲနဲ့တသိန်း8000တသိန်းခွဲဆိုတဲ့အချိန်နေအခုအချိန်ကာလမှာအိမ်ကိုလည်းထောက်ပံ့ရမယ်အဲနော်ရာအနေနဲ့နော်ရာဝင်ကြည့်ရပါတော့အိမ်ကိုလည်းထောက်ပံ့ရမယ်ကိုလှုပ်ချင်တာကိုဘိုးကတိုးတက်ရတိုးတက်ကြအောင်အတွက်လည်းရင်းနှီးမြှုပ်နှံရအောင်မယ်အဲ့ဒီအပြင်ကိုလူတန်းစီနေနိုင်ဖို့ကလည်းသိရမလားအဝတ်အစားအခုဆိုအဝတ်အစားတစ်ထည်ဆိုရင်ထောင်ကျော်တန်းဆိုတာမရှိတော့လုံးဝမရှိတော့အဲ့နော်ရာတို့ခက်တော့မှအဲစပတ်အိမ်ကြီးနဲ့လည်းဘာဖြစ်လဲတွားရတဲ့လူကတွားလိုက်လို့ရတယ်စပတ်အိမ်ကြီးက3500 4500ဝတ်လို့ရတယ်အခုမရအောင်ထောင်ကျော်ဆိုတာမရှိတော့ဘူးဆိုတော့လေဟိုစဉ်းစားရပါတော့နော်နေတူကရုန်းကန်နေရတဲ့သူတွေသားဆိုရင်ဘယ်လိုလုပ်မလဲအများကြီးပေါ့နော်ဟိုကိုဘွားနဲ့ကိုဘွားနဲ့ရှင်ပြီးတွေ့ကြည့်ရတဲ့အခါမှာအခုကိုတွေလည်းဟိုချိုးချံချွေတာနေရတော့မယ်ဒါပေမဲ့ကိုတွေကတသိန်း8000တော့မဟုတ်တော့ဘူးပေါ့နော်ဒီထက်များရဲ့ပမာဏတစ်ခုကိုရောက်လာလို့အသက်ရှူချောင်းနေဆိုပေမဲ့အဲ့ဒီပမာဏမှာရက်ပြီးကြံရစ်ခဲ့တဲ့သူသားဆိုရင်ဘယ်လိုလုပ်မလဲကိုယ်တော်သူ့နေရာမှာဆိုရင်ဘယ်လိုများအသက်ရှင်မှာမလဲပေါ့နော်ဘယ်တော့အသက်ရှူကြက်လိုက်မလဲကိုတွေးကြည့်ပြီးတော့ပေါ့နော်အဲ့ညာအဲ့လိုအိမ်မပြောတဲ့အချိန်ရင်ဟိုကိုရဲ့ဘဝလေးနဲ့အဲ့ရှင်ပြီးစဉ်းစားကြည့်လိုက်တော့တကယ်ကိုလေးရည်စရာမကောင်းဘူးအဲ့စကားကလေဟဲ့ငါတို့ကတော့ဟဲ့တလောက်3သိန်းတောင်မလောက်ပါဘူးဟာ5သိန်းလည်းမလောက်ပါဘူးဆိုတော့ကွန်မန်တွေကိုသူတို့မြင်သူတို့ဘယ်လိုများနေမလဲအော်သူတို့ဘဝတွေကောင်းလဲကိုလည်းအားကြခဲ့ဘူးတော့အခုထိလည်းငါတို့ဆိုလည်းအားကြနေရတော့မယ်ငါတို့အတွက်က
ပဆန့်တသိန်းနှစ်သိန်းဒီလဲတသိန်းပဆန့်မယ်သုံးသိန်းဒီလဲပဆန့်မယ်ဒါပေမဲ့တချို့တော့ကပဆန့်၅သိန်းများငါ့ကိုစကားလာမပြောနဲ့ဆိုတဲ့လူတွေမျိုးတွေလည်းရှိတယ်၁၀သိန်းလောက်ကိုစာမဖွဲ့ဘူးဆိုတဲ့လူတွေလည်းရှိတယ်ဆိုတော့အနွားတို့တွေကဒါကိုထက်အမြင့်အမြင့်ကိုအားလုံးကကြည့်ကြတာပဲပေါ့နော်ဒါပေမဲ့ကိုထက်နှိမ့်တဲ့လူတွေမှာလဲသူ့ဘဝနဲ့သူ့အခက်ခဲနဲ့သူ့ရည်တည်ချက်နဲ့သူရှိတယ်ဆိုတော့အဲ့ဒီ post ကိုမြင်လိုက်တဲ့အချိန်မှာအစကတော့အဲ့လောက်ကြီး emotion နဲ့သိမ့်မဖြစ်ဘူးပေါ့နော်ဒါပေမဲ့ကိုမန့်ဝင်ကြည့်လိုက်တဲ့အခါမှာတသိန်းရှစ်တောင်ငါတစ်ခါမဟုတ်စားတာပဲရှိတယ်ဆိုပေမဲ့တချို့ကလေငါတို့တွေတောင်တသိန်းရှစ်တောင်မရဘူးငါတို့ဆိုတသိန်းချောက်တောင်ပဲရတာငါတို့အဆင်မပြေဘူးအဲ့လို comment လေးတွေမြင်ရတော့လေဟိုပေါ့နော်အဲ့လိုကိုချင်းစာမိသွားတာပေါ့နော်မစီမဆိုင်ပေါ့နော်အော်ဟိုတုံးသိန်းကတစ်ခါမဟုတ်စားတာပဲရှိတယ်ဆိုတော့လူကဂုံယူဝင်ကြွားပြီးပြောနေတဲ့အချိန်မှာတသိန်းတလ5တော့တလောက်တသိန်း6တောင်ပဲရပါတယ်တလောက်တသိန်း7တောင်ပဲရပါတယ်ဆိုတော့လူရဲ့ရင်ထဲကိုဝင်ကြည့်မိသွားတယ်ပေါ့နော်ဝင်ကြည့်မိသွားပြီးအညာကတော့တကယ်စိတ်မကောင်းဖြစ်မိသွားတာအာရွေးချယ်စရာမရှိလို့ပေါ့လုံနေရတဲ့သူတွေကတော့လေဒါရွေးချယ်စရာမရှိလို့နောက်တစ်ခါတော့သူတို့ဘဝတိုးတက်တိုးတက်ကြောင်းအတွက်အဲမျောလင်းချက်တခုခုရှိမှဒီလိုသူလုံနေရဖြစ်ပါလိမ့်မယ်ပေးနေတဲ့သူတွေကမအံ့ဩလို့ဆိုအံ့ဩတာပေါ့နော်အံ့ဩတယ်ဆိုတာကတချို့ကြလည်းနေစားငြိမ်းနေဆိုတော့ဒါဒီလိုလူမျိုးတွေကလည်းကျေးဇူးတင်စရာကောင်းပါတချို့ကြလည်းတကယ်ခေါင်းမုံဖြတ်တဲ့လူတွေရှိတယ်။ဘာလို့ကိုမြင်ခဲ့တော့လေအဲအဲ့လိုလူတွေရောအံ့ဩပါတယ်ဟိုကိုချင်းစာကြည့်ပါလို့ငါတို့ဒီအလုသမားသူဒီအလုသမားတယောက်ပေါ်မှာသူ3000သူယူထားနိုင်တယ်ပေါ့ဆယ်ယောက်ဆိုသူ3000ဒါပေမဲ့သူ3000အဲ့3000ကသူတို့ဘားတစ်ခါထိုင်စာမုတ်တစ်ခါထားစားစာပဲရှိပဲမြဲအဲ့ဒီ3000ကအဲ့ဒီတအိမ်ရဲ့စံလဲဖြစ်သွားနိုင်တယ်စီလဲဖြစ်သွားနိုင်တယ်ငါကတော့အဲ့လိုတွေးမိရောလေအဲ့လိုလေတွေးပေးလိုက်ရင်တော့အလုသမားရောအလုရှင်ရောအလုံးမြတ်မြတ်တတနဲ့ပေါ့နော်အကုန်လုံးအသက်ရှူချောင်းရမှာပါ